င်္ဂလာပါရှင်ကိုရီးယားလို့ပြောလိုက်ရင်ကျမတို့မြန်မာပြည်သူပြည်သားတွေကစိတ်ဝင်စားစရာကောင်းတဲ့ရစ်တန်ဆလန်တွေရယ်စိတ်လှုပ်ရှားစရာသွက်လက်မြင့်ကျနေတဲ့တေးတန်ချစ်ချူရယ်ရှင်ပြားတဲ့ချစ်စပွဲအပြုံးတွေနဲ့ကိုရီးယားလူမျိုးအမှုပညာရှင်တွေကိုသတိရမိကြပါပါကိုရီးယားရဲ့အမှုပညာလိုင်းကြီးအာရှနိုင်ငံတွေကိုစတင်တိုက်ခတ်ခဲ့ခြင်းပါပဲမြန်မာလူမျိုးတွေရယ်ဒီနေ့ချက်ချက်အားပေးမှုကိုခံခဲ့ရတာလေပြည်သက်များအားလုံးသိပါပဲ။အဲဒီနောက်မှာတော့ကိုရီးယားအမျိုးပညာရှင်တွေရဲ့မြန်မာနိုင်ငံအပေါ်စိတ်ဝင်စားနှိမ့်လို့စွာလာရောက်နေတတ်မှုတွေကြောင့်ကိုရီးယားမြန်မာဆက်ဆံရေးတွေကပိုပြီးခံနေခဲ့တယ်လို့ပြောရင်လည်းမှားနိုင်မှာမဖြစ်ပါဘူး။အခုတခါလေမြန်မာနိုင်ငံရဲ့အခြေကြီးရေးကိုပိုပြီးခံနေစေဖို့အတွက် Korea Tourism Organization မှာမြန်မာနိုင်ငံမှာအမှုပညာရှင်မတ်တင်မူလင်ကို Korea Beauty and Wellness Ambassador အဖြစ်ခန့်အပ်ခဲ့ပါတယ်။ပရိသတ်များရှင်ခုဆိုရင်လှပရေးရာတက်တမန်မတ်တင်မူလင်နဲ့ကျမတို့မီဒီယာအဖွဲ့သားတွေဟာဒီကမ္ဘာလုံးမှာအကောင်းဆုံးလေဆိပ်အဖြစ်သတ်မှတ်ခံရပြီးတဲ့အင်ချွန်လေဆိပ်ကိုရောက်ရှိနေရပါ။မကြခင်မှာဒီခီးစဉ်ကိုလိုက်ပါပို့ဆောင်ပေးမယ်။ထောက်ခိုက်နဲ့ပြေဆုံးပြီးသွားရင် Korea ခီးစဉ်ကိုစတင်ကြတော့မှာဖြစ်ပါတယ်။တော်လီယတာခီးစင်ရဲ့ပထမဆုံးနေ့မှာတော့ကိုရီးယားနိုင်ငံကိုကမ္ဘာနိုင်ငံတွေရဲ့မြေပုံအကြားမှာအမှုပညာလက်ရာတွေခီးကွားနဲ့လေရည်တွေနဲ့လူသတိထားမိအောင်အထက်တာဝန်ယူဆွေးဆောင်ပေးနေတဲ့ Korea Tourism Organization ရဲ့ headquarter ကိုရရှိခဲ့ပါလိမ့်ရှင်။အခွင့်အရေးရဲ့စောင့်ပုံ Be Inspire ဆိုတဲ့စကားစုနဲ့အမည်လောက်ဆောင်နေတဲ့အခွင့်အရေးကနေမတ်တင်မိုးလွင်ကိုခီးကွားတန်တမန်အဖြစ်ခန့်အပ်ခဲ့တာဖြစ်ပါတယ်။ဖွဲ့စည်းဟာတောင်ကိုရီးယားအဖွဲ့အစည်းတစ်ခုဖြစ်ပြီး Ministry of Culture and Tourism ရဲ့လက်အောက်မှာရှိပါတယ်။နိုင်ငံသားသားခီးသွားတွေကိုသတိမူမိလာအောင်အထက်ဆွဲဆောင်မှုတွေဖန်တီးပေးနေတဲ့ဒီအဖွဲ့အစည်းကိုအစိုးရ Corporation တစ်ခုမှ1962ခုနှစ်မှာစတင်တည်ထောင်ပေးခဲ့တာပါ။နိုင်ငံသားခီးသည်တွေကိုဦးတည်ဆွဲဆောင်နေရမှာ1980လောက်ကစပြီးနိုင်ငံတွင်းခီးသွားတွေအတွက်ပါရည်ရွယ်ဆောင်ရွက်လာခဲ့ပါတယ်။2006ခုနှစ်မှာခီးသွွားပေါင်း6တန်းအထိတိုးတက်လာခဲ့ပြီးဒီလိုခီးသွွားလုပ်ငန်းဟာကုန်ရမ်းနိုင်ငံရဲ့စီးပွားရေးမှာအရေးပါတဲ့ကဏ္ဍကပါဝင်လာတယ်လို့သတ်မှတ်ခြင်းခံရပါတယ်။မတ်တမိုလီကိုခီးသွွားတန်တမန်အဖြစ်ခန့်အပ်ဖြစ်ခဲ့ပုံကို KTO ရဲ့ President မှအခုလိုပဲပြောပြခဲ့ပါတယ်ရှင်။ Well, basically, you know, the image of a country is best represented by people.And, you know, for yourself, if you want to go somewhere and somebody you know recommends to you to go there, that's the best introduction and the best marketing. So we know that our new ambassador, she's very well known in Myanmar and many people like her. So when she tells something about a country that she has seen herself and apparently she likes,then, you know, they will be more likely to also have a second look or want to go there. Yeah? So we do that in many countries. We try to find, you know, some person who is really an icon in their own country and many people like and many people look up to. So, well, I think we have already acquired a very, very good relationship economically, you know, economic exchange. Tourism is, of course, the best way to build a really good relationship between two countries because when people go back and forth, they get to know each other, they become friends and so on. Yeah? So in the future, I think there's a very, very big potential for tourism exchange. Yeah? Koreans are going out more and more, and I think you know, you can attract many more Koreans than are going now.And the vice versa also, from Myanmar, many people already know a lot about Korean or K-pop and Korean dramas and you know, Korean culture and so on. And they're interested, and so they want to come here. So we, also, we already have some very good air connection. Yeah? So the potential for tourism is very big. And I think we can grow in every year in double-digit numbers. Yeah.
Korea has this tremendous energy, and it comes out in the K-pop and in the dramas, and you know the enthusiastic energy and emotional energy, and you know, the wow, this kind of thing. That's in the culture, but you know, to show that to somebody through an ancient temple or so, the impact is not so direct. Yeah, but if you have like a K-pop music or so, then the impact is very direct, and people say, "Oh, that's interesting. That's fun. That's exciting," or so. And then they're more interested in looking at the country in more detail and see more about the culture or about the urban culture. And with the dramas, for example, within the drama, you actually can see, you know, the background of Korea. You see the cities and you see the countryside and so on. So, and people say, "Oh, I want to go there." Yeah? So for tourism, it's wonderful. It's a wonderful tool to promote tourism, right? Korea is an exciting place and an inspiring place. Korea, actually, the history of Korea and Myanmar are very similar. You know, go back a long time, you know, ancient kingdoms and a lot of tradition, but also at the same time a very dynamic young country. And Korea has, you know, is one of the, you know, the models of modern development. So, you know, Korea came from nowhere about 50 years ago. Now it's one of the leading industrial nations in the world, but it shows that, you know, anybody can do that. So for any other country in Asia, Korea is an inspiration also for Myanmar. You know, come here and you see, wow, this is exciting. We can do that too, yeah? That kind of thing. And also, of course, I mean, Korea is very interesting and a very trendy and very happening place. Yeah? So come here, you know, get excited, get your batteries recharged, and bring the energy back to Myanmar and get going. ရှင်ခီးသွွားတန်တမန်အဖြစ်ခန့်အပ်ခဲ့တဲ့မက်တင်မွန်လူရဲ့ဒီတစ်ခေါက်ခီးစဉ်ကတော့ကိုရီးယားနိုင်ငံရဲ့ Beauty and Wellness ခီးစဉ်ပဲဖြစ်ပါတယ်ရှင်ပါအခုမမိုးရောက်ရှိနေတာကတော့ Korea Tourism Organization ဖြစ်ပါတယ်။သူကတော့ Korea Tourism Ministry ရဲ့လက်အောက်မှာရှိတဲ့အရေးပါအရာရောက်တဲ့ဌာနကြီးတစ်ခုဖြစ်ပါတယ်။ဒီဌာနကနေပြီးတော့ဒီ organization ကနေပြီးတော့ဒီတနိုင်ငံလုံးတစ်ကမ္ဘာလုံးမှာရှိတဲ့Korea တွေကို Korea နိုင်ငံကိုစိတ်ဝင်စားကြတယ်။ Korea နိုင်ငံရဲ့ဝန်ဆောင်မှုတွေနောက်ပြီးတော့ culture တွေနောက်ပြီးတော့စီးပွားရေးကဏ္ဍပတ်သက်ဆက်ဆံမှုတွေစိတ်ဝင်စားကြတဲ့သူတွေတက်ဆက်သွယ်ပေါင်းကူးပေးတဲ့ဖွဲ့စည်းလည်းဖြစ်ပါတယ်။ဒီဖွဲ့စည်းကမြန်မာနိုင်ငံမှာတော့ branch office မရှိသေးပါဘူး။သူကတော့မြန်မာနိုင်ငံရဲ့အနီးဆုံးဖြစ်တဲ့ထိုင်းနိုင်ငံဘန်ကောက်မှာ branch office ရှိပါတယ်။အခုမြန်မာနိုင်ငံရဲ့ပွင့်လင်းလာတဲ့အခြေအနေပေါ်မှာမူတည်ပြီးတော့မြန်မာနိုင်ငံနဲ့တိတိကျကျပို့ပြီးတော့ပေါ့နော်။ဒီဟို exchange အများကြီးလုပ်ချင်ပါတယ်။ဒီအတွက်ဒီ media ဘိုင်းနဲ့ပတ်သက်လို့နောက်တစ်ခါ health and beauty ဘိုင်းနဲ့ပတ်သက်လို့ဒါမှမဟုတ်လို့ရှိရင် business နဲ့ပတ်သက်လို့ trade နဲ့ပတ်သက်လို့ပေါ့နော်။ဒါမှမဟုတ် fashion entertainment ဒါတွေနဲ့ပတ်သက်လို့ arts အနုပညာနဲ့ပတ်သက်လို့ကဏ္ဍများစွာကိုပူးပေါင်းဖလှယ်ဖို့စီစဉ်ရှိရတဲ့ကြောင့်မို့လို့မမိုးနေနဲ့ဒီ Korea tourism organization ကနေပြီးတော့ခန့်အပ်တဲ့ honorary tourism ambassador ဆိုရက်ဂုံနူးဆောင်ခီးသွွားတန်တမန်အာစုလက်မှတ်ကိုလာရောက်ပြီးတော့လက်ခံခြင်းဖြစ်ပါတယ်အခုလိုလက်ခံရတဲ့အတွက်မမိုးနေနဲ့အရင်ပဲခုံယူပါတယ်ပုံမှန်အားဖြင့်ဆိုလို့ရှင်တော့အရှိရာကိုရီးယားခီးစဉ်တွေကိုမမိုးကအလဲပတ်အနေနဲ့လေးလာရေးခီးအနေနဲ့လိုက်ပါပြီးတော့လေးလာခဲ့ဦးပါတယ်ကိုရီးယားနိုင်ငံကိုရောက်ဖို့ရဆိုရင်လွန်ခဲ့တဲ့73နှစ်ထဲရောက်ခဲ့တာဖြစ်ပါတယ်အဲ့ဒီကကိုရီးယားနိုင်ငံကိုသဘောလဲကြပါတယ်သူတို့ရဲ့ system တွေကိုလည်းလေးစားပါတယ်သူရဲ့စနစ်တွေဇာတ်တွေကိုလည်းမမလို့အရင်ပဲအတူယူမိပါတယ်။နောက်ပြီးတော့နောက်ပိုင်းမှာတော့ Korea K-wave လို့ခေါ်တဲ့ကိုရီးယားဒရာမာတွေခေတ်စားလာတဲ့အခါမှာသူတို့ရဲ့ကောင်းကွက်လေးတွေအများကြီးကိုမြင်လာတဲ့ကြောင့်မလို့အလဲပတ်ခီးတွေကိုအများကြီးစီစဉ်ခဲ့ပါတယ်။အဲ့မှာလည်းပဲဂျေဂျူးကျွန်းရဲ့လှပမှုတွေကိုတင်စားတဲ့ World Heritage ဆိုတဲ့နှစ်အတွက်လည်းမမလို့ဂျေဂျူးကျွန်းကိုစိုက်စိုက်မြက်မြက်ရောက်သွားတဲ့အခါမှာဂျေဂျူး Ambassador အဖြစ်လည်းလက်ခံရရှိခဲ့ပါတယ်။အဲ့အတွက်ကိုရီးယားနိုင်ငံမြန်မာနိုင်ငံမှာရှိတဲ့ကိုရီးယားတန်ရုံနဲ့မမလို့ရဲ့record လေးတွေကတော့မစိမ့်ဘူးပေါ့เนาะဒါကြောင့်မို့လို့လဲသူတို့ဘက်ကနေပြီးတော့အတိအမှတ်ပြည့်တဲ့ခန့်အလွာကိုပေးရခြင်းဖြစ်တယ်လို့ပြောရပါတယ်
အလောက်အပရေယာဉ်နဲ့ကူညီကြောကြားနေတဲ့ကိုရီးယားရဲ့အထူးကျွမ်းကျင်မှုအနုပညာရေးလို့ခေါ်ဆိုသတ်မှတ်နိုင်တဲ့ Plastic Surgery လုပ်ငန်းတွေကိုလှုပ်ဆောင်ပေးနေတဲ့ Hershey Plastic Surgery စီခန့်ကိုရောက်ရှိနေတာပါဒီတော့တန်တမန်တင်မိုးလွင်နဲ့အဖွဲ့သားတွေဟာကိုရီးယားတွေရဲ့ကျွမ်းကျင်ရာပလတ်စတစ်ဆာဂျရီလုပ်ငန်းတွေကိုလည်းလေ့လာကြည့်ရှုခဲ့ကြပါတယ်။ Hershey Plastic Surgery လုပ်ငန်းဟာကိုရီးယားနိုင်ငံရဲ့အကျိုးကြောင်းဆုံးခွဲစိတ်ကုဆေးရုံတွေထဲမှာတစ်ခုပါဝင်ဖြစ်ပါတယ်။ဒီစီခံကတော့မျက်နှာနဲ့ရင်သားခွဲစိတ်ပြုပြင်မှုတွေမှာကြော်ကြပါတယ်ပြည်သူများရှင်ခီးသွွားတန်တမန်မက်တင်မိုးလွေရဲ့ Beauty and Wellness ခီးစဉ်မှာမက်တင်မိုးလွေရဲ့စကားသံတွေကိုနားဆင်ကြည့်ရအောင်ပါရှင်အခုဒီခီးစဉ်နဲ့ဒီကိုရောက်လာတဲ့အခါမှာအလုတ်ကတော်တော်လေးများပါတယ်ဒါပေမဲ့အရင်ပျော်စရာကောင်းပါတယ်ဂုဏ်ယူစရာလည်းကောင်းပါတယ်လိလာစရာတွေအများကြီးလည်းတွေ့ရပါတယ် Health and Beauty Tour ဖြစ်ပါတယ်နောက်ပိုင်းစီစဉ်တွေမှာတော့အခြားသောကောင်းစဉ်တွေနဲ့ Tour အစီအစဉ်တွေရှိကောင်းရှိပါလိမ့်မယ်အခုစီစဉ်ကတော့ကျမတို့ကျန်းမာရေးနဲ့အလှပဖြစ်ကြကြမို့လို့ကျန်းမာရေးနဲ့သက်ဆိုင်တဲ့ Center တွေကျန်းမာရေးနဲ့သက်ဆိုင်တဲ့ Clinic တွေဆေးရုံတွေဒီနေရာတွေကိုမမလို့တွားရောက်လေပတ်ခွင့်ရခဲ့ပါတယ်မမလို့နိုင်ငံအတွက်အများကြီးအဆင်ပြေစေနိုင်မဲ့ဝန်ဆောင်မှုတွေလို့မမလို့ထင်ပါတယ်။ဒါအလှပနဲ့ပတ်သက်လို့လည်းအခု20ရာစုမှာပြည်ပပြောင်းလဲမှုတွေနဲ့လက်လျောညီထွေစာရှိနေတဲ့ယုံကြည်စိတ်ချရတဲ့လှပပြည်ပမှုဆိုင်ရာတွေကိုလည်းမမလို့လေးလာခွင့်ရခဲ့ပါတယ်။နောက်ပြီးတော့ကိုရီးယားနိုင်ငံရဲ့အထင်ကြီးဖြစ်တဲ့နေရာတွေအမှတ်အသားတွေကိုလည်းမမလို့လေ့လာလေပတ်ခွင့်ရခဲ့ပါတယ်။ဒါဆိုလို့ရှိရင်မမလို့ဒီမှာနိုင်ငံမှာလည်းရှိတဲ့လေးစားလောက်ပဲတမိုင်းချောင်းတွေသူတို့နိုင်ငံမှာလည်းရှိပါတယ်အမှတ်ရပွဲကိစ္စတွေအများကြီးရှိပါတယ်ဒါတွေလည်းလေးလာရင်းနဲ့ Health and Beauty Tour ဆိုတဲ့ခေါင်းစဉ်လေးအောက်မှာမမို့တွားရောက်လေးလာနေခြင်းဖြစ်ပါတယ်ဒီနာများရဲ့လုံခြုံရေးနဲ့ပျော်ရွှင်ခြင်းနဲ့မှုကိုတိုးပွားစေနိုင်ဖို့လိုအပ်ချက်ဟာ technology ပိုင်းမျိုးဖြစ်ပါတယ် Hershey Plastic Surgery ဟာနှစ်ပေါင်း20လောက်သက်တမ်းရှိတဲ့အတွေ့အကြုံတွေကိုအခြေခံပြီးသဘောဝအတိုင်းအလားဆုံးဖြစ်နေအောင်ဖန်တီးပေးနေတဲ့အပြင်ဆေးပညာနယ်ပယ်အသီးသီးနဲ့ချိတ်ဆက်ပြီးနောက်ဆုံးပေါ်နည်းပညာများနဲ့ဝန်ဆောင်မှုပေးနေတဲ့နေရာတစ်နေရာလည်းဖြစ်ပါတယ်ကိုရီးယားနိုင်ငံရဲ့အောင်မြင်ကြတဲ့ Spa in New York ကိုရောက်ရှိခဲ့ပါသေးတယ်ဒီ Spa ကို KTO နဲ့အတူစီးပွားရေးလုပ်ငန်းအများအပြားမှာပူးပေါင်းဆောင်ရွက်ခြင်းဖြစ်ပြီးမီဒီယာအမျိုးမျိုးကနေမိတ်ဆက်ပေးခဲ့ခြင်းဖြစ်ပါတယ်Spa in New York မှာအခြေခံအချက်တွေကိုထိမ့်သိမ်းထားနိုင်တယ်လို့အစ်စ်တွေကိုဖန်တီးလို့ရဲ့စိတ်အားကလည်းပြင်းပြတဲ့လုပ်ငန်းတစ်ခုပဲဖြစ်ပါတယ်။ဒီလုပ်ငန်းကဒါရိုက်တာဟာဂျွန်ခင်းကလည်းကစတမာတွေရဲ့အသားအရေနဲ့ခန္ဓာကိုယ်တွေကိုသက်ဆိုင်ရာလုပ်ငန်းစဉ်များအလိုက်ကုသမှုပေးရမှာကျွမ်းကျင်သူတဦးလည်းဖြစ်ပါတယ်။အဲဒီကနေတဆင့်ဆမ်ဆုဘျူတီဆလုံကိုရောက်ရှိခဲ့ပြီးရာသီဥတုနဲ့လိုက်ဖက်ညီရဲ့ပြင်ဆင်မှုကိုပြုလုပ်ပေးခဲ့ပြီးဟဲစတိုင်လစ်နဲ့မိတ်ကပ်အာတစ်စတို့ကယနေ့ခေတ်ပြောင်းလဲလာတဲ့ပြင်ဆင်ခြေသားမှုတွေနဲ့ပတ်သက်ပြီးရှင်းပြခဲ့ပါသေးရဲ့ရှင်။안녕하세요.저는순수헤어디자이너한동규라고합니다.반갑습니다.안녕하세요.저제가오늘그헤어팁을드릴건데오늘우리모델분의헤어같은경우는곱슬기가굉장히많았어요.그래서볼륨이워낙너무나많았는데그런부분을이런매직기를이용해서일단전반적으로이렇게
스트레이트로 좀 머리를 좀 피는 느낌으로 하는데 이런 느낌에서 동시에 웨이브를 같이 넣을 수 있는 그런 장점이 있는 그런 기계거든요. 이런 걸 사용해서 이렇게 웨이브를 이렇게 동시에 같이 결을 같이 피면서 웨이브, 자연스러운 컬을 이렇게 넣을 수 있게 이런 식으로 평소에 좀 관리를 잘 하시면은 우리 모델분 같은 경우는 더 좋으실 것 같고요. 그리고 전반적인 그 머리의 느낌 같은 경우는 특히 요즘에 우리나라 같은 경우가 그 머리의 어떤 자연스러운 느낌, 거의 생머리 느낌에서 컬이 조금 어떤 웨이브의 그 컬이 많은 게 아니고 굉장히 미세한 컬을 하는 게 저희 우리나라 한국에서의 그 헤어 트렌드거든요. 그렇기 때문에 지금처럼 제가 그 앞에 미리 좀 이렇게 웨이브를 넣어놨는데 웨이브의 느낌이 그 과하지 않고 그렇다고 볼륨감이 너무 없지도 않고 이런 느낌의 어떤 풍성하면서 그 자연스러운 이런 컬 느낌을 좀 주시는 느낌으로 한다고 생각하시면은 그 미얀마 우리 분들도 많은 그 아름다움을 많이 가꿀 수 있지 않을까 그렇게 생각하고요. 무엇보다도 되게 모발이 그 건조한 거를 좀 많이 좀 치유하기 위해서는 트리트먼트 그런 노력을 좀 많이 해주실 필요가 있어요. 네, 그렇게 해주시면은 머리 관리하시는데 더 좋으실 것 같습니다. 이렇게 좋은 일로 먼저 메이크업을 하게 돼서 굉장히 기쁘게 생각하고 있고요. 미스모의 메이크업은 일단은 한국은 되게 내추럴한 메이크업을 즐겨 하고 있는데 그거에 맞춰가지고 피부 같은 경우는 좀 깨끗하게 맑게 했고요. 이제 눈이나 입술이나 볼 같은 경우는 요즘 트렌드 컬러인 약간 버건디 컬러를 조금 연하게 응용을 해가지고 적용을 시켜보았습니다. 디슬롱하 코리아루의 루공탄 약과로 녀석으로 야나이네 간남 약과 마시니비 코리아 스타 아미아 아비아가 무차카나 라욕자레 사인트사인레 피바레 Beauty and Wellness Kisima Tine Maro Jasim Hospital Go Yoshini Yaba DC Yangaro Korea Nengye Kwese Kuta Siya Malure Choyune Simi Yokari Go Kutare Ishirai Sipinyane Tukure Siyong Nide Ma Jisong Siyong Diyong Lepche Pare is actually a traditional form of medicine we are using, which means we are using acupuncture, we are using tuna manipulation, we are using herbal medication. For the purpose of treating especially spinal disease, like disc herniations, which are treated in the hospital non-surgical, even severe disc herniation where the patient cannot move because of pain, with special types of acupuncture, we can treat them and after 20 minutes they can stand and walk again. So for this we are famous, non-surgical treatment for spinal disease and joint problems. I would say the traditional approach is more holistic. Yeah, that means we are, even though you have some, for instance, back problems, we are not just looking at the back, but we are looking also at the whole person. Is there any other problem which might have caused the back problem? Yeah. So we're treating also the other problems. So usually when we treat patients, it's not just the back which improves, but the health condition of the whole person will get better. We do have many patients from abroad coming to our hospital. We are specialized on spinal disease, disc herniation. So patients come from Russia. We have many patients from Russia. We have many patients from Japan. But increasingly also patients from Southeast Asia.
and also many patients from Middle East, like Saudi Arabia and those kind of countries. Of course, there are also patients who live here in Korea, foreigners who live here in Korea, from US, from Europe, from all over the world, and also those patients come here and get treatment, usually for back problems or sometimes also other problems. Chaseong Hospital can offer very specific, very special treatment methods, including a special form of acupuncture. This acupuncture is called motion-style acupuncture treatment. That means needles are inserted and then the patient has to move, stand up and walk with some help at the beginning, but then he can walk alone. So by this we can treat very acute and severe, for instance, back pain patients, patients who cannot stand or walk at the beginning. After one treatment, usually they can walk. Immediately? Yeah, after 20 minutes they can walk. Yeah. So that's one type of acupuncture we are using. Then we also have so-called herbal acupuncture treatment. Herbal acupuncture means it's a combination herbal extracts and acupuncture. Yeah, so we're using the extracts and inject them into the acupoints in the body. So by this we can increase the effect of acupuncture and also prolong its effect. Then we have a special spinal manipulation technique. It's called Chuna spinal manipulation, which helps to realign the spine. It's even though it's very soft, but it's very effective. And then we have medicine that is scientifically proved that it can help to regenerate spinal tissues. So for instance, for degeneration of the spine, we use this medicine, and the medicine helps to reduce the pain and at the same time regenerates the spinal tissues. So this package of different treatments all together, those are very effective. And especially for degenerative or even acute spinal disease, I think we are the best option besides of surgery. And we are known worldwide for this kind of treatment approach. Language services go crazy tapi, but as got a light caught in the damyaga, Langkuni Sanya Pitavari. Pritamyashi, tomorrow, Quedariha, Korean and Yaye, Tota Lare, and now Dine, Shirai Sipinarego, Lila Quit Yaketawashi. Akulu, key to the Mandia Pierre, Mamu Yanko, you are a key to allow Yan in the bar. ခီးသွားခြင်းရဲ့အကျိုးကျေးဇူးတွေဖြစ်တယ်ဒေသနာဘုသူတရားရရှိမယ်နောက်ပြီးတော့အတွင်းမြင်အသက်တွေအများကြီးရရှိမယ်အိုင်ဒီယာအသက်တွေရရှိမယ်နောက်ပြီးတော့လူတွေအများကြီးနဲ့ယဉ်ကျေးခင်မွေးရမယ်သူတို့ရဲ့စိတ်တွေကိုနားလည်နိုင်မယ်သူတို့ရဲ့ဘဝတွေကိုလည်းနားလည်ပေးနိုင်မယ်ပေါ့နော်ဒါကြောင့်မမိုခီးသွားတန်တမန်အဖြစ်လက်ခံခွင့်ရတာအရန်ကန်ကောင်းတယ်လို့ထင်ပါတယ်မမိုကိုယ်တိုင်လည်းအရန်ပဲ
နောက်ပြီးတယံစားတာတွေနောက်ပြီးတော့ဓလိထုံနှန်းတွေစားတောက်ကုန်နဲ့ပတ်သက်တာတွေလူသုံးကုန်နဲ့ပတ်သက်တာဆေးဝါးနဲ့ပတ်သက်တာတွေကျွန်တော်တို့နိုင်ငံရေမြေတောတောင်သဘာဝရာသီဥတုဒါတွေအားလုံးကိုကျွန်တော်တို့အပြည့်ဝဝင်ရမှာဖြစ်ပါတယ်ဒါကြောင့်ခီးသွားတယ်ဆိုတာဟာဒီများနိုင်ငံမှာရှိနေအကြောင်းချင်းရာတွေကိုကျွန်တော်တို့နိုင်ငံမှာဟိုပြန်လည်ပြီးအသုံးချနိုင်မှု information တွေတည်ဆောင်လာတာလည်းဖြစ်တယ်လို့မမတို့နိုင်ငံအကြောင်းရာတွေလည်းမမို့အတန်တမန်တယောက်အနေနဲ့ပြန်လည်တည်ဆောင်သွားမှာဖြစ်ပါတယ်ဆုံးနေခီးစင်မှာတော့ Concord University Medical Center ကိုရောက်ရှိခဲ့ပါတယ်။ဒီ center ဟာဆေးပညာနဲ့ပတ်သက်ပြီးစုတစိတ်ပေါင်းများစွာကိုလည်းရရှိခဲ့တာဖြစ်ပါတယ်။ Concord University Medical Center နဲ့ပတ်သက်ပြီးအခုလိုပဲပြောပြခဲ့ပါသေးတယ်ရှင်။ Concord University Medical Center actually was first began in 1931, long ago, about more than 80 years. ago in one of the hospital in the university here
here, Konguk University Hospital, and has been reopened as a brand new hospital in 2005. So just 8 years ago, as a really modern facilities with a brand new, with a high level medical staffs. So it's about 13th floor hospital with about 900 beds, with all the high level facilities. And it's strategically very nicely situated in the downtown, in the middle of the Seoul. And we have a very, very exclusive high level medical staff, especially well known for, you know, heart surgeries and general surgeries and cancer surgeries and orthopedics and other, even many specialties. And so, and we also have a very exclusive healthcare centers, so for health screenings, and it's really high level, and so that actually luxurious. So it will be very nice medical, you know, centers. So that especially the foreigners who want really high level medical, you know, tours, and also the patients who really have a high level medical care, I think we can really recommend our hospitals. I would say that actually I've never been to Myanmar yet, but it's, you know, we are all in the Asian area, so I hope that we can provide you know, people in Myanmar that who really want really high level medical care, we can probably provide it with a really warm-hearted, you know, cares, hospital cares. So I hope we can have a more close relationship in the future to see more of you and have a good help for the sick people in Myanmar. University Medical Center ကို Hotel တစ်ခုလိုပြင်ဆင်ထားရှိတာဖြစ်ပါတယ်။လူနာရေးစိတ်ချမ်းသာစွာနဲ့တက်ရောက်ကူးသနိုင်ဖို့ရည်ရထားပါတယ လည်းနဲ့အတူကျမတို့လေလာရေးအဖွဲ့ဟာ KTO Medical Tourism Information Center ကိုရောက်ရှိခဲ့ပါတယ်။ဒီဖွဲ့စည်းကတော့ကျန်းမာရေးနဲ့ပတ်သက်တဲ့သတင်းအချက်အလက်တွေကိုအထူးဝန်ဆောင်မှုပေးနေတာဖြစ်ပါတယ်။ KTO Medical Tourism Information Center နဲ့ပတ်သက်ပြီးအခုလိုရှင်းပြပေးခဲ့ပါတယ်။ Let me briefly introduce our Medical Tourism Information Center. Our primary duties are to provide information on Korean medical centers and making appointment at necessary but preferred clinics. As you can see in our center, you can have an opportunity to catch a glimpse of medical tourism in Korea with various programs, including simple medical equipment for checking blood pressure, stress level, weight, height,
and etc. And also, while you're visiting, you can taste free tea at a tea therapy section, which is most suitable for you by checking a simple question. Absolutely free of charge. Thank you. 불가명신 키보아 펜트맨 맷진몰루의 Beauty and Wellness 키스마 야시게레 어뜨이저 부후두따리고 맷진몰루가 쿨루에 표표하게바레신 ဒီနေ့မှာတော့မမိုးရဲခီးစဉ်အားလုံးအောင်မြင်စွာနဲ့ပြီးဆုံးခဲ့ပါပြီ။ဒီခီးစဉ်တစ်လျှောက်လုံးမှာလိုက်ပါပြီးတော့ဆောင်ရွက်ပေးခဲ့ကြတဲ့သူတွေကလည်းအားလုံး professional တွေဖြစ်ပါတယ်။မမိုးတို့တွေ့ဆုံခဲ့ရတဲ့ health နဲ့ beauty နဲ့ပတ်သက်တဲ့ဌာနအသီးသီးနေရာအသီးသီးအားလည်းပဲတကယ်ကို professional တွေဖြစ်ကြပါတယ်။ကျမတို့ဒီခီးစဉ်မှာတွားရောက်လေ့လာခွင့်ရတာဟာဖတ်သားစရာတွေနဲ့နောက်ပြီးတော့အတူယူစရာတွေနောက်ပြီးတော့ယုံကြည်အားထားလို့ရတဲ့အရာတွေအများကြီးတွေ့ရှိခဲ့ပါတယ်။ဒါကြောင့်မို့လို့ကြည့်ရှုနေကြတဲ့ပရိသတ်ကြီးလည်းကျမတို့နဲ့အတူတူလိုက်ပါခန်းစားရင်းနဲ့အခုကိုရီးယားရဲ့ health နဲ့ beauty အကြောင်းလေးတွေကိုတစ်စီးတစ်ဆောင်တီးခတ်မိမယ်လို့ထင်ပါတယ်ရှင်။အခုဒီနေ့နောက်ဆုံးခီးစဉ်မှာပျော်ရွှင်စွာနဲ့ဆုံးသတ်ရင်းနဲ့ဒီကိုရီးယားကိုလာရောက်လေပတ်တဲ့အခါမှာပဲဖြစ်ဖြစ်နောက်ပြီးတော့ကျမကြီးနဲ့ပဲဖြစ်ဖြစ်အလှပနဲ့ပဲဖြစ်ဖြစ်လာရောက်ပြီးတော့ကုသမယ်နောက်ပြီးတော့အကြံဉာဏ်ဤတောင်းမယ်သို့မဟုတ်လေ့လာမယ်ဆိုရင်အရန်ကောင်းတဲ့နေရာပါလို့ဖိတ်ခေါ်ချင်ပါတယ်ရှင်။မြုံမြင့်တန်ကြားကြီးပရိသတ်များရှင်ဒီနေ့ဆိုရင်ကျမတို့ခီးစဉ်ဟာအောင်မြင်ချုံးမွေစွာနဲ့ပြည့်မြောက်ခဲ့ပြီဖြစ်ပါတယ်။ကျမတို့ရဲ့ Korea Beauty and Wellness Season မှာအစဆုံးလိုက်လံကူညီလှုပ်ဆောင်ပေးခဲ့တဲ့ BNH Korea Beauty and Health Medical Tourism အဖွဲ့နဲ့အမတ်တရားလက်ဆောင်များအပြန်အလှန်ပေးအပ်ခဲ့ပြီးချစ်ကြည်ရင်းနှီးမှုကိုခံရစေခဲ့ပါတယ်။ကိုရီးယားနိုင်ငံရဲ့အလှပနဲ့ကျန်းမာရေးခီးစဉ်မှာကိုရီးယားနိုင်ငံရဲ့ကျန်းမာရေးနဲ့မျိုးမျိုးစေတဲ့အစားအစာတွေကိုမြင်ဆန်းရင်အစားအစာတွေကိုဘလို့အဟာရမျှတအောင်ပြင်ဆင်ချက်ပြုတ်ထားတယ်ဆိုတာကိုလည်းကြားသိခဲ့ရပါတယ်ကိုရီးယားနိုင်ငံအလားအပါနဲ့ကျန်းမာရေးခီးစဉ်မှာကိုရီးယားနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်နေတဲ့နိုင်ငံတနိုင်ငံရဲ့ပေါ်ရွေးမှုနဲ့ကိုနိုင်ငံကိုလာမယ့်ဧည့်သည်တွေအတွက်ပြင်ဆင်ထားရှိမှုဖန်တီးနိုင်စွမ်းကိုကျမတို့မြန်မာပြည်သူပြည်သားတွေသိလာနိုင်ဖို့အတွက်ကိုရီးယားအလားအပါနဲ့ကျန်းမာရေးခီးစဉ်ကနေတင်ဆက်ပေးလိုက်ရပါရှင်။